်ဩပါဗျာเนาะလက်ဩပါဟုတ်ကဲ့ပါကိုမျိုးကြီးတုံးကแชร์ပြလို့တော့ကျေးဇူးတင်ပါဗျာလက်ဩပါဟုတ်ကဲ့ကျေးဇူးတင်ပါเออเอาไม่ดิหมูดิมาไลค์อ่ะหว่าง่า990เนี่ยแหละยัดนี่ลูกบลาตัดวะแล้วไม่ติดเลยชีโกะเลยมั้ยชีโกะมาเอาเข้าไปเลยเมียวโอเคโอเคเมียวเมียวเอากลับไปเลยเอากลับไปแท้อ่ะมาเอ้ยจ่ายจี้เปียเนาะ1 level โอเคป่ะ1 by 1เต็มแล้วครับอารมณ์มาเจอตึกมาครับเนาะตายเนี่ยโดดๆๆเอ๊ะเซ่ป่ะดันตะคุ้มมั้ยดันตะคุ้มมั้ยมันเจ็บแว้บองเนี่ย2ปวยเสร็จแล้วเนาะแล้วมาดันรู้ไปต่อเลยรู้ไปได้แล้วเอาเสร็จแล้วปวยพอแท้แล้วปวย2ปวยป่ะเนาะเวรดิโตมันไม่มีครับแล้วโดดๆๆครับโอ้ป่ะครับเนาะดีปวยเราจ่ายจี้ให้มั้ยปวยตะปวยโหลทีมมาเลยก้าวเนี่ยเปียเนาะโอเคเอาเดี๋ยวเอาเดี๋ยวโอเคเข้าเลยเปียเนาะมันก้าวเลยก้าวเฮ้ยเฮ้ยอ๋อจองตาเลยซาเปเปลี่ยนย่าทาบาระลับออบาเปียตลอดก้าวมาเปียเนาะนับเปลงอ่ะชิ้นทิ้งดีกว่าชิ้นทิ้งเนี่ยซาเปเปียเนาะดีป่วยอ่ะတော့ซาเปนตาได้ลูกเนี่ยชิ้นทิ้งตาได้ลูกเนี่ยซ้ามาเปียอ๋อตัดลงลับออบาเปียเนาะกูอาเกလပ်ဩပါပဲဗျာနော်လပ်ဩပါပဲဒီတိုင်းပါပဲနော်အကြိုက်ကြည့်ပါစိတ်ရှိပါတီးခံပါအကြိုက်ကြည့်ပါဟိုးပွဲကိုကြာပြီကောင်းနေပြီပဲဟိုမှာအောက်ထက်ကြီးပဲအပေါ်တော့ကန်လို့မရဘူးဒီပွဲကဝါဝါလပ်ဩပါဒီပွဲကစားပဲရတက်လုံးရချင်းထိန်တဲ့ရစကားပြောမဲ့ပွဲပြနော်သုံးလို့ရတယ်ရမယ်ဟိုးနေဟိုးနေတာကိုခိုင်းရတော့စားပြီးပြတ်မခံလေးဝမ်းလက်ပါဝမ်းလက်ပါวันละบาเปียเนาะแล้ววันมาก็เลยเปียเนาะปริศเนี่ยก็เลยอาเป้จ้ะเปียอาเป้เจ้าเนี่ยปวยเลยบาเนาะวันปวยดูได้อารมณ์มงคลบาเปียแล้ววันมาวันโอ้บาเนาะเวียดูดิเต็มมาဟုတ်တယ်ဝမ်းဩပါဟုတ်တယ်တွင့်ပြီးတဲ့လူကကြည့်တဲ့လူရောဘေကုံမို့တော့ကျင်တာဝမ်းမှာဟောလည်းဗျာနော်ပရိသတ်တွေကတော့ညံညံနဲ့အားပေးကြတယ်ဗျာဒူးဝမ်းမှာမောခံနိုင်ရမယ်ဗျချင်းအထိန်သိမ်းကောင်းရမယ်စပစ်ကောင်းရမယ်အဲ့လူကနိုင်သွားလိမ့်မယ်ဗျာနော်တေချာတခုပြောရတာ16မှတ်ပြည့်လူနိုင်သွားပါလိမ့်မယ်အဲ့ဒါအဲ့လိုတွေ့ပရိသတ်တွေကလုံးဝအများကြီးပဲဗျာနော်တကွင်းလုံးတော့ရောက်တစ်ထောင်ကျော်လောက်ရှိမယ်ဘုန်းကြီးကပြောတာတပိတ်မမတက်ကဆိုလို့တပိတ်မမတက်ပဲနဲ့သူတို့ကြည့်နေကြတာThree, one, ma.
ဗျာဟုတ်လားရဲ့ဟုတ်လားဟောဆိုကြီးရဲ့ခေါင်းချိုးခေါင်းချိုးပေးတာဗျာခေါင်းချိုးခေါင်းချိုးခေါင်းချိုးတယ်ဗျာကျောင်းသားလေးဘက်ကနေပဲခေါင်းချိုးပေးလိုက်ပြီဗျာတကယ်နော်ဟိုးစားပြီစားပြီတို့အချိန်ငြိမ်ပေးပါစားပြီတို့စားပြီတို့အချိန်ငြိမ်ပေးပါဘာကိစ္စမင်းအလုပ်နေတာဝမ်းသီးပါအားလုံးပဲနော်ခောက်ချိုးပေးရပါဗျာအကျိုးကောင်းတယ်ဗျာနော်ပြိတ္တအားပေးမှုရောပြိတ္တအားပေးမှုကလည်းညရပါဗျာနော်မန်ဘကမလို့အားပေးရမဟုတ်ဘူးတယောက်တစ်ဖက်စီတယောက်တစ်ဝက်စီအားပေးနေကြရတာနော်ပြိတ္တတွေကတော့2 3ပါ2 3ခါခါကောင်းပါရဲ့ကောင်းပါရဲ့ကျက်စက်လုံးပါဗျာနော်ဘယ်ရောညာကဲကောင်းပါရဲ့ကောင်းသားရဲ့ဘေးလေးညင်ခဲလိုက်မကြောက်ပါဆိုလို့ဒါမှမဟုတ်တဲ့ခရာလေးညင်ပေးပါဒါမှမဟုတ်တဲ့ချိန်လေးမန္တလေးမှာ15မှတ်ပဲခတ်တာတော်တော်ရောက်မယ်မန္တလေးမှာ16မှတ်ပဲခတ်တာဗျနော်အားလုံးပဲနားလေးပြေးကြပါ 3 2 ပါ 3 2ပါဗျโอ้ก้าวมาเลยจ้าโอ้ตู้ป่ะเปียโอ้ตู้ป่ะเนาะตะแกจ้องหน้านี้ซาไปก็ฉลาดเราไม่ทีไล่อยู่เปียเนาะတကယ်တော့ဒါကတော့တီတီငင်ငင်နဲ့ကစားမှအဆင်ပြေမဲ့ဝယ်ပဲနော်1 point 2ကမင်္ဂလာပါနော်ဟုတ်ကောင်းပါဗျာတကယ်ကောင်းပါဗျာနော်တကယ်ကောင်းပါတယ်တကယ်ကောင်းပါနော်ကြည့်ကောင်းပါရဲ့လားကဲကောင်းဆုံးပွဲ2 3ပါရှိကောင်းတော့တော့ပါကောင်းဆုံးပွဲကောင်းဆုံးပွဲကောင်းဆုံးနဲ့ပါကဲကောင်းပါလေဗျာနော်ရှိကောင်းတော့ကောင်းဆုံးပွဲကောင်းနေနေအောင်ပြောဘူးတကယ်ကောင်းပါဗျာနော်သိန်းနဲ့တစ်ထောင်ကောင်းပါဗျာကောင်းပါဗျာနှစ်ဖက်လုံးကောင်းတယ်ဗျာနော်နှစ်ဖက်လုံးအားပေးပါရင်းနဲ့ဒူးလေးနဲ့ကြောင်းလာဆုံးခဲ့တယ်သူကကောင်းတာကောင်းတာပွဲရဒီလို2 4ပါကောင်းနေတယ်ဟိုးကောင်းတယ်ဗျာဟိုးတောက်လက်မကွဲတော့ဝေးသွားတယ်ဗျာနော်တောက်လက်မကွဲတော့ဝေးသွားတော့တွေ့ရတယ်ဗျာနော် 4 2ပါကြောက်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 ပါfight 2ပါ fight 2ပါဗျ Okay ပါအားပေးပါဗျเนาะအားပေးပါ fight 2ပါဒီမှာလည်းထားနေတယ်တောင်းကြည့်လာတော့တောင်းကြည့်မောင်းကောင်းတယ်ဗျနှစ်ဖက်လုံးကထိန်းတာเนาะ
နော်ခြေခွင်နဲ့ခြေပြားတွေခေါင်းနဲ့ထိုင်နေတာတို့တော့မမြင်ဘူးဟုတ်ဟုတ်ကိုမဆိုင်နေသူပိုက်ပါကိုလင်းထွန်းရင်မဆဲပါနဲ့ဗျာနော်သူတို့လည်းသူတို့ကြိုက်တာပြောပါလေကိုကြိုက်တာကိုပေါ့ပြောပါငွေရှိတယ်မဆဲနဲ့ဘာမှလည်းတိတ်ပဲမရှိဘူးဆဲတာ3ပိုက်ပါပါပါမင်းចောင်းစရာစားပဲတလုံးပေါက်သွားပြီနော်3 5ဖြစ်သွားပါပြီfight 3ပါနော်နည်းနည်းဝေးပါပါနော်ငါလက်မနဲ့3စင်တီမီတာလောက်ဝေးပါရဗျ fight 3ပါငါမှတ်3မှတ်နဲ့တောင်းသားလေးကနှစ်မှတ်တာနဲ့ဥဆောင်ထားတာတွေ့ရတယ်ဟိုတော့တော့လှထွန်းရင်နံပါတ်ခေါ်ပေးတော့နံပါတ်ခေါ်ပေးထားရဟုတ်ကဲ့ပါကိုအောင်မျိုးဖုန်းဆက်လိုက်ပါနော3 5ပါဟုတ်ကဲ့ကိုမင်းဝင်နေတယ်ဘီယာလုံးသားတော့ဝေးရပါ3 5ပါဗျဟုတ်ကဲ့ပါကိုရေတက်လုံးအစကားပြောမှာဗျဟုတ်လား5 3ပါဟုတ်ကဲ့ပါကိုလင်းတို့ရေသူနားလည်းမမကြည့်လို့ဒီတိုင်းထားလိုက်ပါဘာမှဖြစ်ပါဘူးကိုဆဲလိုက်တဲ့အတွက်လိုင်းထဲမှာကြတော့ကိုရိုင်းမျိုးဖြစ်သွားလိမ့်မယ်ဗျာနော်ဘိုင်းရတော့ဝေးနေမှာနော် fight 3ပါဝေးနေမှာပဲရှိရှိမနေဘူးဘယ်လိုတောင်းတာလို့ဝေးရောလေးရစီးမှာဟုတ်လားဟုတ်ကဲ့ကျွန်တော်လိုက်ထဲမှာကြမဆဲသေးရင်ဗျာနော်ကျွန်တော်လည်းစကားကိုရိုင်းဆန်းဆန်းမပြောလို့ကျွန်တော်လိုက်ထဲမှာရိုင်းဆန်းဆန်းပြောတာမျိုးဆိုရင်အဆင်မပြေလို့ပါနော်အားလုံးပဲနားလည်းပေးကြပါ fight 3ပါကောင်းတယ်ဗျာ။အိုးကောင်းပါတယ်ဗျာ။ဘောမျိုးရေကျွန်တော်ဖုန်းနံပါတ်တင်ပေးထားပါရနော်။ကျွန်တော်ပြင်မှာဖုန်းနံပါတ်ရှိပါတယ်နော်။0026005955တဲ့ကိုဆက်လို့ရပါတယ်ဗျာနော်။ဒီဟာချင်းလေးချတာမနိုင်ရော။ကျွန်တော်ပြည့်ပြီးတော့ပြန်ထုတ်ချော။ចောင်းစရာဂုံတစ်ပေါက်နဲ့မဟုတ်ចောင်းစရာအဖိုက်ရတယ်ဗျာ။နော်။2ယောက်ချင်း3ယောက်ချင်းဆိုအဖိုက်ရတယ်။မန်းကျောင်းသားအသက်လည်း20ကျော်30ဝန်းကျင်လောက်ပဲရှိရုံပါဗျာနော်။နှစ်ယောက်လုံးကအသက်တူတူလောက်ပဲရှိရုံပါ။စော်လေးကြည့်တာပေါ့ဗျာအများကြီးပဲ။ကျွန်တော်ဒီမှာ light ထဲကိုအာရုံထားနေလို့။စော်လေးကဘေးမှာအပြင်မှာ။ဘေးမှာဘေးမှာမင်းလာဆောင်ရှိတယ်ကွာ။စော်လေးကြည့်တယ်။မင်းလာဆောင်အနောက်မှာဗျာကျွန်တော်ရဲ့အနောက်မှာဗျာအများကြီးပဲ။နောက်ကမင်းလာဆောင်ပဲ။3 5ပါ။ကိုမင်းဟိုးဘက်ခြမ်းမှာရှိတယ်ဗျာနော်တရနောက်မှာစော်လေးဆိုကိုမင်းကဟိုးဘက်ခြမ်းနေပြီဆော်လေးတွေလမ်းကြည့်ကွင်းကဘာခဲ့အတိုက်ထဲမှာပါကျွန်တော်ကွင်းကိုပြောရတာ330လောက်ရှိပါပြီဗျာနော် fight 3ပါမပြပေးတော့ပါဘူးဗျာနော်ပွဲကြည့်နေလူတွေအာရုံနောက်ပါမှာသတို့ပါကိုစော်သိမ်းဘာတူလဲမသိဘူးကျွန်တော်မဖတ်တော့ဗျာဟုတ်တယ်ဒါနှစ်ဖက်လုံးတော်တော်ကောင်းလေဗျာနော်အာကလွန့်ကဲကကိုမင်းရှိမှမကြည့်တော့ဘူး။အော်ဟုတ်ကဲ့ကိုစမ်းရင်းတော်ရယ်။အာခါဒီစိုက်လို့ဆဲပါရနော်
如你那个，明天明天不也变，不也么搞个了，喏。嗯，好的。行，明天我也行，我嘞。如你那个，不也进攻，不也进攻。我明天等你说，我明天等你说，我明天明天好办的阿斌呢，我明天等他们他丢。张大奶，马上多买了，马上多一块吧，没要五六吧。你这边阿贝那边，那都不一定呢，都呗，那把龙阿贝那边来了，那要龙啊高呢 ，seven 都是一只多一个呢，那把龙啊高呢。三对吧，来个激将的呗，好个激将的嘛，不能没有继续回来了。三对吧，好个公明明明了吧的。公的呀，公平的呀，那不弄，这个也是的呀，那我老早嘛理解了两句。好的，这老多，给你阿嘎都对。不拉倒，谁叫我搞来没得呢？哦，搞来的，哦，哦，也是搞来的，喏。哎，对，分钱搞来的，喏。OK 吧，广东牛名了吧，喏，那个都给他了，对 ，OK， 就你。OK， 你都会，那把龙啊，阿边那边，不一定的，阿不来着，不过江南个这边千万平的，这江南不一定的，但没加了，不江，江西这边先要来一遍，那江西不一定的，但我加把里面呢，阿龙没，阿北吧，我讲，那哎，这里呢，关键有哪把的？好的吧，张大哥，张大哥。美女耶，美女耶。好的吧 ，A three 关键多宝一个呢，阿龙们。哦。Nine three ball。OK 吧，郭三勇呢？江西阿斌呢 ？OK， 接住电话了。好，其他不给工了吗 ？OK， 没事，给你辛苦了，不给可以。啊，对哦。给没给没有忘了来了，我没得，我没记着来了呢。别了吧，啊，我没念你。楼上挂，楼上挂，他们老在楼楼呀。full 了吧？你输了。好嘞。Left over. Left over, ha. Left over. This is legend. Then he be, me man, he left busy and be later.哦，你干吧，我领回来。真的，今天的赛你嘞？我
ဖို့ဖြစ်သွားပြီအားလုံးပဲเนาะဒေတာလက်ကျန်နေွားလို့တိုင်းကြွားလဲခွင့်လုပ်ပေးကြပါเนาะတခြားပိတ်လဲလွင်ထားပါတယ်เนาะ 11-4 ပါ951-98-3-2-3 ပါ 951-98-3-2-3 ပါဟုတ်ကဲ့ကိုအောင်မြတ်ထွန်းရေကျွန်တော်ကျွန်တော်ဖုန်းမပွဲမစခင်ကျွန်တော်ကြိုကြိုအကြာကြီးကြိုလွင့်လွင့်ထားတာပေါ့ရင်မတော့တော့လားရေတောက်ပါလေဘုနာတော့တင်းတော့ပွဲလွှင့်နေတယ်ကျွန်တော်ဒေတာပြမစစ်မိဘူးပြဒီပွဲကိုတန်းလွှင့်လိုက်12-4ပါဘောင်းပါရောအော်နှစ်ပတ်လုံးပိတ်တက်တွေအားလုံးဟောင်းနေနေဖြစ်သွားပြီနော်လိုင်းကြပါရဘူးတူမှတော့လည်းမလုပ်ကြနဲ့ဗျာနော်ဟုတ်တတိကိုပါဖုံးမေအတွင်းနဲ့ကြည့်ရရကိုကြီးကျွန်တော်တို့တဲ့တာစဘောပြေးပြေးလိုက်အတူပြေးဆိုလည်းပြေးမယ်လိုင်းကြွားဟာပြိတ္တတွေကြည့်ရတာသွန်းငန်းငန်းပြေးပါမှာဆိုတော့ဖုံးပြီမလို့ data လက် data လို့တာ951-98-3-2-3ပါဟုတ်ဖို့ပါ951-98-3-2-3ပါနော်981-3-2-3ပါ951-98-3-2-3ပါချိန်ကြီးလေးရောမြန်မာပြည်က open နဲ့ကျောင်းဆရာဘယ်သူမှစိတ်မခေါ်ရသေးဘူးလားဗျာလက်ကြီးရောဟုတ်ကဲ့ခင်ဗျာလက်ကြီးလက်ကြီးချိန်နေနေလောက်တာရပါအမေအဲနည်းနည်းပြောပါဒီကလူကြီးသားလို့ပြားနာနည်းနည်းတုံလို့လှုပ်လို့နေတော့မလုပ်ပါနဲ့အေးစိတ်ကရှုံးတော့လည်းမအားဖြစ်ဘူးနည်းနည်းလှုပ်နေတယ်951-98-20ဟုတ်တယ်ခင်ဗျဟုတ်ကိုစင်ကိုဟုတ်ကဲ့ခင်ဗျဟုတ်ဖို့ပါအေးလိုက်ခဲ့ပေးချက်ကောင်းတယ်ဗျအိုးလိုက်တယ်လိုက်ချက်ကြီးရောအိုးရက်သက်လုံးပါတယ်ဗျာနော်နိုင်နိုင်နဲ့ချီပါမှန်ချီကိုကတော့မကြားနိုင်ဘူးquite four ဖြစ်သွားပါပြီเนาะ quite four ဖြစ်သွားပါပြီကိုနိုင်တော့ရပွဲဟပ်ပြီးတော့လဲ quite four ဖြစ်သွားပြီဗျ quite four ဖြစ်သွားပြီဗျအဲ့ရှိုးကဟောခဲ့လို့ဟိုးတော်တရပါဗျာเนาะပွဲပြီးသွားလို့ပဲတဒါလည်းထည့်ပေးကြမလို့တော့ပါအားလုံးပဲပြေလို့လိုက်ရစရီလုပ်ပေးရတော့ကျေးဇူးတင်ပါတယ်ကြည့်ရှုသူအားလုံးကျေးဇူးတင်ပါတယ်เนาะဒီနေ့ပွဲမှာတော့ကျောင်းသားလေးက16မှတ်4မှတ်နဲ့အနိုင်ရရှိပါပါတယ်မနေ့ကပွဲမှာတော့16မှတ်14မှတ်နဲ့ရှုံးနိုင်ထားတဲ့ရှုံးကျိုးကိုဒီနေ့ပြန်ဆက်နိုင်ပါတော့အားလုံးပဲကျေးဇူးတင်ပါတယ်เนาะမင်္ဂလာနေ့နဲ့ကင်းလေးပြပါသေးလို့เนาะစုပုံကောင်းတောင်းလိုက်ပါเนาะပရိသတ်တွေကိုကြည့်လိုက်ပါဦးအများကြီးပဲဒီမှာအားလုံးကြည့်ကြည့်နေတဲ့ကောင်မလေးတွေအဲ့မှာเนาะကဲတော့အများကြီးပဲအားလုံးပဲအများကြီးပဲ Nice win အားလုံးပဲပြီးဆုံးပါပြီအားလုံးပဲကျေးဇူးတင်ပါဗျာနော်ဝိဇာဥမ္မာတက္ကသိုလ်ကိုပွဲထုတ်တယ်လိုက်ချလိုက်ပါတော့မယ်ကျေးဇူးတင်ပါဗျာနော်